မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ20ရက်နေ့အတန်လွင့်အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို20မီတာ 13.80 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျမအမီပါဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်မင်းပြားမြို့နယ်ကမွတ်စလင်ရွာတွေကိုစစ်ကောင်စီကဘုံကျဲခဲ့တာကြောင့်ကလေး17ယောက်အပါအဝင်လူပေါင်း22ယောက်သေဆုံးသွားခဲ့ပါတယ်စစ်ကောင်စီတပ်နဲ့အပေါင်းအပါတွေကိုအရေးယူမှုတွေပြုလုပ်ပေးကြဖို့ကရင်အရေးပေါ်ကဲဆဲရေးကော်မတီကထုတ်ပြန်တောင်းဆိုလိုက်ပါတယ်သတင်းလွှာတွေထဲမှာတော့တိုက်ပွဲတွေကြောင့်မြစ်ချနာပူတာအိုလမ်းတွေပိတ်နေတာကဘယ်လိုမျိုးတက်ရောက်မှုတွေရှိနေပါသလဲရကြလာပြီဖြစ်တဲ့ပူတာအိုဒေသကစစ်ဘေးရှောင်တွေကဘလို့အခက်ခဲတွေတွေ့နေကြပါသလဲဆိုတာနဲ့ဒီနှစ်မွန်ပြည်နယ်နေ့ကျင်းပရာမှာအရင်နှစ်တွေနဲ့မတူဘဲလောင်ကစားဝိုင်းတွေပါလာတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။ရခိုင်တပ်တော်၏တိမ့်ပိုက်ထားတဲ့ရခိုင်ပြည်မင်းပြားမြို့နယ်ကမွတ်စလင်ကျေးရွာကိုစစ်ကောင်စီကပုံကျဲခဲ့တာကြောင့်ကလေး17ယောက်ပါဝင်လူပေါင်း22ယောက်သေဆုံးပြီး29ဦးထိခိုက်ဒဏ်ရာရရှိသွားပါတယ်စစ်ကောင်စီဟာဒီနေ့လာနေ့မနေ့တနင်္လာကတိုက်လေရင်တစည်းနဲ့မင်းပြားမြို့နယ်တာတာမွတ်စလင်ကျေးရွာကိုဘုံကျဲခဲ့တာကြောင့်ပြည်သူ21ယောက်ပွဲချင်းပြီးတေဆုံးပြီးနောက်တစ်ယောက်ကတော့အေအေကဆေးဝါးကုသပေးနေတဲ့အချိန်ထပ်မံတေဆုံးသွားတာလို့ရခိုင်တပ်တော်အေအေကသတင်းထုတ်ပြန်ပါတယ်တေဆုံးသူတွေဟာတာတာကျေးရွာက10ယောက်နဲ့အဲ့ဒီကျေးရွာကိုစစ်ပေးရှောင်လာတဲ့စင်ကြီးပြင်ကျေးရွာက12ယောက်ဖြစ်တယ်လို့ဖော်ပြထားပါတယ်တေဆုံးသူတွေအားလုံးဟာအမျိုးသားတွေဖြစ်ပြီးအဲ့ဒီထဲမှာအသက်59နှစ်အရွယ်ကနေအသက်1နှစ်အရွယ်အထိပါဝင်ပြီးတော့တာယာရရှိသူစုစုပေါင်း29ယောက်အထိရှိတယ်လို့အေကဖော်ပြထားပါတယ်တာယာရရှိသူ29ယောက်လုံးကိုတော့အေကဆေးဝါးကုသပေးနေတယ်လို့ဆိုပါတယ်လူခွင့်ရေးချိုးဖောက်နေတဲ့စစ်ကောင်စီနဲ့အပေါင်းပါတွေကိုအရေးယူမှုတွေပြုလုပ်ပေးကြဖို့ကရင်အရေးပေါ်ကဲဆဲရေးကော်မတီကထုတ်ပြန်တောင်းဆိုလိုက်ပါတယ်။ကြောက်ကြီးမြို့နယ်ထဲအရက်သားပြည်သူလူထုကိုစစ်ကောင်စီတပ်ကအစုလိုက်အပြုံလိုက်တပ်ဖြတ်တာတွေ၊ပြစ်ခတ်တပ်ဖြတ်တာတွေ၊ရိုက်နှက်ဖမ်းဆီးတာတွေ၊ကျေးလက်လူထုရက်ရွာနေအိမ်တွေကိုမိရှို့တာ၊စစ်တိုက်လေယာဉ်တွေနဲ့နေစဉ်ဘုံကျဲတိုက်ခိုက်တာတွေ၊ဒေသခံတွေကိုဖမ်းဆီးငွေညှစ်ယူတာတွေတောက်လျှောက်လှုပ်ဆောင်နေလို့နိုင်ငံတကာအဖွဲ့အစည်းတွေလူခွင့်ရေးအဖွဲ့တွေအနေနဲ့အရေးယူပေးဖို့ကရင်အရေးပေါ်ကဲဆဲရေးကော်မတီကထုတ်ပြန်တောင်းဆိုလိုက်ပါတယ်။ကြောက်ကြီးမြို့နယ်ထဲမှာအထိုင်ချထားတဲ့စစ်ကောင်စီတပ်ဟာသူတို့ရဲ့တပ်စခန်းကနေလူထုတွေနေတဲ့ရဲရွာတွေဘက်ကိုလက်နက်ကြီးတွေနဲ့နေတိုင်းပစ်ခတ်တိုက်ခိုက်နေတယ်လို့ကြောက်ကြီးမြို့နယ်ကဒေသခံတွေက KIC ကိုပြောပါတယ်။တောင်ပိုင်းတိုင်းစစ်ဌာနချုပ်ကိုကဲမှုအောက်မှာရှိတဲ့အမြောက်တပ်နဲ့ကြီးတပ်လေတပ်တွေဟာအခုနှစ်ထဲမှာလူထုရဲရွာတွေဘက်ကိုလက်နက်ကြီးတွေနဲ့အလုံးရေ600ကျော်ပစ်ခတ်တိုက်ခိုက်ခဲ့လို့အရက်သား73ယောက်သေဆုံးခဲ့ပြီး41ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကဲဆဲရေးကော်မတီကပြောပါတယ်ရှင်။ရှမ်းပြည်တောင်ပိုင်းပင်လောင်းမြို့နယ်ဆောင်ပြောင်းနယ်နှံ့ဖာမှုကျေးရွာတွေမှာထိုးစစ်ဆင်လာတဲ့စစ်ကောင်စီပအိုးပြည်သူစစ်ပူးပေါင်းတပ်တွေနဲ့တော်လန်ရေးတပ်ဖွဲ့တွေတိုက်ပွဲ၄ရက်ဆက်တိုက်ဖြစ်ပွားလာနေပါတယ်။နှံ့ဖာမှုနဲ့ဆောင်ပြောင်းချယ်ရီကုန်းလက်အီလက်တိန်ကျေးရွာအနီးနာဝင်းကျင်မှာဖြစ်ပွားနေတာလို့ဒေသခံတွေကကန္တရာဗီတိုင်းကိုပြောပါတယ်။လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဒေသအတွင်းခိုလုံနေတဲ့စစ်ပေးရှောင်တွေထပ်မံတိမ်းရှောင်နေကြပြီးလူဦးရေစင်းကိုတော့အတိအကျမသိရှိရသေးပါဘူး။အခုဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဆောင်းပြောင်းပီကင်းလန်းကိုလုံခြုံရေးအရတော်လန်ရေးတပ်ဖွဲ့တွေကပိတ်ထားပြီးစစ်ကောင်စီတပ်ဘက်ကတော့လူထုနေထိုင်ရာစစ်ပေးရှောင်များခိုလုံရာဒေသဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်နေတဲ့အတွက်စစ်ပေးထတ်ရှောင်နေကြရတာပါလက်တလုံးမှာလည်းတိလေလုံးစစ်စင်ရေးနဲ့ဆက်ဆက်တဲ့တိုက်ပွဲကာလမှာလူထုတွေအနေနဲ့ဂုံးလန်းတမ်ကရေလန်းအသုံးပြုပြီးခရီးသွားလာတာတွေမပြုလုပ်ကြဖို့နဲ့ဘေးလွရာကိုသိမ်းရှောင်ပေးထားကြဖို့လဲမိုးပြဲဖဲခုံစစ်စင်ရေးမဟာမိတ်အင်အားစုကတိပေးထုတ်ပြန်ထားပါတယ်ချင်းပြည်နယ်ဟာခါမြို့မှာစစ်မှုထမ်းဖို့လူဦးရေစီရင်ကောက်ယူပေးနေတဲ့ရုံးဝင်နှန်းတွေအလုံးကိုစစ်ကောင်စီဘက်ရက်တီပေးနေတယ်လို့မှတ်ယူပြီးအရေးယူသွားမယ်လို့ CDF ဟာခါကတတိပေးထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်သားရဲတပ်သားတွေအပါအဝင်ထွေအုပ်ရုံးဝန်ထမ်းတွေကတနင်္လာနေ့ကစပြီးဟာခါမြို့ပေါ်မှာတအိမ်တက်စင်စစ်မှုထမ်းဖို့လူဦးရေစီရင်ကောက်ယူနေတယ်လို့ဟာခါဒေသခံတွေကခွနုတုံသတင်းကိုပြောပါတယ်
และชีมาและฮักคำยูด้วยมันในไทยเนี่ยปีดูเรนีเนี่ยอัตวาลาเซนเชนโปเสกังสีตาพวยรีลูกชามูตะเดนเวโกอเชมีตะเดนกุญีเปโปจาโบโกและซีดีเอฟฮักฮักกาทบียนจังสุทาบารีมุมีเนี่ยเยี่ยมเนี่ยเจสัยตัวนั้นเยี่ยมหามีปูปองตาพวยรีฮะมัสลาเซกุยันเนกาอัมมาชิปีทังสุลามาโบชีเยทเวลามไปมาเลต่างเนี่ยกลิ่นอังจามาเนมีสมุยสังยาเคเรลุตะเดนทบียนมาเร ตอนนั้นยิ่งมหาเมตตาด้วยเนี่ยมีสมุยเอตัวซาดินซิเซนในเชียงมามาเลยต่างเกิดมาชีเดสิกังสีตากาขี้ตัวบิดูเรย์ตัวละมูลันจังเป็นสุพิจารณ์ตัวบีสักครั้งเดินปงวังในเขตจาร์เรลุทบยันเชื่อมาพบยาท้าวเรย์เนี่ยมีสมุยชินิมุสังยันในสิ่งสิกังสีตาเปกาต้องยามูปิลุนันเชื่อมชีเดตัวมหาเมตตาปงตาพวยรีฮะมาเลยต่างเชื่อเลสักครั้งอยู่อาศัย ติดต่อยงกุเลยสินินสิเสมูเรียบยุโลกแค่จาร์เรลุสูบาร์เรเนมีสมุยสังยาแค่จาร์เรมหาเมผู้บังพ่อเรมามุ่งปีต่อรันยึดตาเอ็มเอสอาร์เอฟปีดูกากวยยึดตามดอโดนัสจังกัมบ์ดีดาปีดูกากวยยึดพ่อเคบีดีเอฟโดนัตตาควีลีทวีกากวยยึดพ่อดีดีทีโดนัตตาควีคุเนเวเฮนโดนัตตาควีเช่าแต่เนี่ยได้ยินแต่ยินเตยึดเต็งเงยึดเดฟเฟนฟูสวันดีเอฟ ยี่เปียวจัดตาวันจีเอฟโดนัตตาควีตงเอบีเอสเรียบจังดาตัมโดตายินเตเยเอฟฟูสวายเอฟเคียนเอลิตายินนเซคุนโดปาวินเอลุสูบาร์เอคุณน้าเซงเกียร์ลากาโรพีเอ็นไอรีดิโอเยนิเซนตเรนซีเซมเอฟเชปารีดีซีซิงโรนิเซมยมาสันโอเจนยาคุณน้าอีสังอาเมริกาเน คนในแควที่สังอาเมริกาทั้งเรื่องตัวมาเจ็บไปอากุศลปีเดือนวันรีกูเต็นเซปีตัวมาบ้ากระชิบีเนี่ยจวนใจวัวเรียบวานี่เรียกว่ามิจนาปูดาโอการันไปไปช้าไปแล้วไปจานเนี่ยจะเสร็จมาไปซาตากงเนี่ยจะช้ากงพิสิรุเอเซโนมิจนาลาเรียบเย่พิสิเปลี่ยนมือเรียชิลามีไป ปีสองร้อยมิจนาตเรียนจานในกาไม่เนียสูซีทาบาร์เรชั่นกาลันไปทาราตบะจอชิลาวิพิบีมิจนามิวันในบุตรเอาเมียวโกกาเนในเชนตินเดเนซีบิจัลลูอัตารินเงาติดีวันนี้ซาเซมินเตเนเรียเพียงเพื่อละมือเรื่อยชิลาเรลูบุตรเอาเมียวคันตูกามิจนาตเรียนจานในวัคลูพยาบาร์เรชัวร์ยาตุงเจ้าปีสี่เรื่องเวลุมยาโรปีที่ยาเลวก็สังชิลูเวทามิสันงเวลุมยาเรียนยาอีตลอดมาตั้งอาเรียโรตตอริตเลนเนลเพราะนั้นเราเรียนเพื่อมาตีเวสุตองยาและชีเอชิมิวปัวเซนจิเรมาจะอุเวล
ဒီနေ့ကျွန်တော်တို့ရဲ့စကောင်စီနဲ့အပေါင်းပါတွေကိုအရေးယူမှုတွေပြုလုပ်ပေးကြဖို့နောက်ထပ်ဘူတော်ဒေတာခန့်သူကလည်းပြောပါရယ်။လက်ရှိမှာတော့စံတအေးကိုတတိယလေးတောင်းဝန်ချက်လောက်စေးပေါင်းနေပြီးကားနဲ့အဓိကတင်သွင်းယူတဲ့ခရမ်းချင်းတီချက်တူနီကအစဆေးမင်းသက်မှုတွေရှိနေရလို့သိရပါရယ်။ဆလုံးရဲ့ပစ္စည်းတွေလည်းနှစ်ခုထက်ပိုမြင့်တက်သွားသလိုဘူတော်မြို့ကနေတဆင့်သဆင့်ဝင်ယူကြရဲဝေးလာနေ
ရှိရနေကနေမြစ်နားဖူတော်လမ်းပိုင်းစံပရဘုံမြို့ဘက်မှာလည်းတိုက်ပွဲတွေဖြစ်ပေါ်နေရပါ။အဲဒါကြောင့်အကာလမိုင်းဖြတ်တန်းလို့မရတော့တာဖြစ်ပြီးဒီကနေ့အချိန်ထိပြန်မဖွင့်တဲ့တလို့ပေချင်းပြန်ဖွင့်မယ်ဆိုတာလည်းမသိရဘူးလို့ဒေတာခန့်တွေကပြောပါရယ်။ဖူတော်အိုခရိုင်အတွင်းစံပရဘုံမြို့သိမ်းတိုက်ပွဲကြောင့်ဘေးလွတ်ရာနေရာတွေစီကိုထွက်ပြေးတိမ်းရှောင်နေကြရတဲ့ဒေတာခန့်ပြည်သူတထောင်ကျော်ဟာတပတ်ကျော်ကြာလာတာနဲ့အများအစားအသောက်ပြက်လက်မှုတွေဖြစ်ပေါ်နေတယ်လို့ဒေတာခန့်တွေကပြောကြပါရယ်။အချင်းနဲ့အသေးစိတ်ကိုတော့ကချင်သတင်းဌာနကခုမတွဲကပြောပြထားပါတယ်။စံပရဘုံမြို့တိုက်ပွဲကြောင့်ဒေသခံပြည်သူစုစုပေါင်း 1,300 ဝန်းကျင်ဟာနှိဆက်ရတော့တောင်းတွေနဲ့ကြေးရွာတွေစီထွက်ပြေးသိမ်းရှောင်ပြီးစီးပွားနဲ့အစားအသောက်ကူညီတွေလိုအပ်နေတယ်လို့စံပရဘုံဒေသခံအသင်းတော်တာဝန်ရှိသူတူဦးကပြောပါတယ်။ရယန်တော်ကစံပရဘုံကရတဲ့ချင်းနာမတော်လာမကတဲ့တာမရေကထောင်းနေပေါ့။တချို့ကတောတောင်တွေထဲမှာတိမ်းရှောင်နေတယ်တချို့ကကြေးရွာတွေထဲမှာတိမ်းရှောင်နေတယ်အခုအရေးပေါ်ကရက်ကြလာတော့ဆေးဝါးနဲ့အစာအသောက်တွေလိုအပ်နေတယ်အခုကရွာထဲမှာရှိတဲ့ဈေးဆိုင်တွေကနေပဲဖြစ်တယ်လို့ဝေစားမြစားဖြစ်ရှင်းနေတယ်ကာလနဲ့ပိတ်ထားတော့အချိန်ကြာလာတာနဲ့တော်တော်လေးဒုက္ခရောက်မဲ့အနေအထားဖြစ်နေတယ်ဟုတ်ကဲ့ဒါလည်းငါရတယ်ကောကတ်တိကျတော့တဲ့ခတ်လာ
တပွဲအခြေအနေကြောင့်မြကျင်းနာပူတော်ကိုကာလမကြီးပိတ်ထားပြီးမြို့ဘက်ကနေအကူအညီတွေပို့ပေးနိုင်ဖို့ခက်ခဲနေတယ်လို့ဆိုပါတယ်။လက်ရှိစံပရာဘုံမြို့ဒေသခံပြည်သူတွေထဲမှာတောတောင်တွေထဲတင်းရှောင်နေသူနေရာကျော်ရှိပြီးမြကျင်းနာအစင်ဘက်ကာလမတကျော်ကြီးရွာတွေမှာအများအပြားတင်းရှောင်နေတယ်လို့ဆိုပါတယ်။စံပရာဘုံမြကျင်းနာကာလမတကျော်ရှိကြီးရွာလေးခုမှာအများပိုင်းတင်းရှောင်နေကြတယ်လို့လည်းပြောပါတယ်။သူများတာကြောင့်ကြေးရွာတွေထဲတင်းရှောင်နေသူတွေအတွက်ရက်ကြလာရင်အဆင်မပြေမှုတွေရှိလာနိုင်ရလို့တော်ထဲကသူတွေအားလုံးကိုလည်းနေရာတတ်မှတ်ပြီးနေရာထိုင်ခင်းပြင်ဆင်ပေးဖို့လိုအပ်နေတယ်လို့အတင်းတော်ဆရာကဆက်ပြောပါတယ်။မြို့ပေါ်ကတည်းကငါပဲရောင်းခါတယ်ဆယ်။မြို့ပေါ်မှာအခုဘယ်သူမှမရှိတော့ဘူး။ဆွန်ဘရာပုမြို့ထဲကရှိရှိတမြပြည်သူတွေအားလုံးကတင်းရှောင်နေတယ်။တော်ထဲတင်းရှောင်နေတဲ့သူတွေကကိုတိတလို့မောကတေးတွေဝါတေးတွေထုတ်ပြီးနေနေတယ်ကျေးရွာထဲမှာတင်းရှောင်နေသူတွေကအတိအိမ်တွေမိတ်ဆွေတွေရဲ့အိမ်တွေမှာနဲ့အိမ်ထောင်တွန်းအိမ်ထောင်အဲ့လိုကြပြုတ်ပြီးနေနေတယ်ဒါကြောင့်အခုရက်ကြာလာရင်တော့သူတို့အတွက်နေရာတတ်မှတ်ပြီးနေရာထိုင်ခင်းပြုတ်လုပ်ပေးဖို့လိုအပ်နေတယ်ပြီးခဲ့တဲ့မတ်လ9ရက်နေ့ကစပြီးစံပရာဘုံမြို့နယ်မလိယံစစ်ကောင်စီတပ်စခန်းကိုခရင်နဲ့ပြည်သူ့ရဲ့ပူးပေါင်းတပ်တွေတိုက်ခိုက်သိမ်းပိုက်လိုက်ပြီးနောက်စံပရာဘုံမြို့မှာတပ်ဆွဲတဲ့စစ်ကောင်စီတပ်ရင်ခလာရ46တပ်စခန်းကိုသိမ်းပိုက်နိုင်ဖို့ဆက်လက်တိုက်ခိုက်နေတာဖြစ်ပါတယ်။တိုက်ပွဲပြင်းထန်နေတာတပတ်ကျော်လာပြီဖြစ်ပြီးစစ်ကောင်စီဘက်ကလည်းစခန်းလက်မလွတ်ရေးအတွက်လေယာဉ်နဲ့နေတိုင်းနေပါအပြင်းအထန်ပုံကျင်းတိုက်ခိုက်နေတာဖြစ်ပါတယ်။နေ90ပြည့်ရွှေရတုမွန်ပြည်နယ်နေ့အခမ်းအနားမှာလောင်ကစားဝိုင်းတွေကိုစစ်ကောင်စီကအခွင့်ပြုချက်နဲ့အကြီးအကျယ်ထည့်သွင်းကျင်းပနေတယ်လို့ဒေသခံတွေကတန်လွင်တိုင်းမှပြောကြပါရည်အသေးစိတ်ကိုတော့တီဟာကစူးစီးထားပါတယ်ရှင်မတ်လ19ရက်နေ့မှာကြာရောက်တဲ့ရွှေရတုမွန်ပြည်နယ်နေ့အခမ်းအနားကိုအကြောင်းပြပြီးစစ်ကောင်စီဟာတရားမဝင်လောင်ကစားဝိုင်းတွေကိုပြီးခဲ့တဲ့မတ်လ18ရက်နေ့ကထည့်သွင်းကျင်းပခွင့်ပေးအပ်ထားတာပါမွန်ပြည်နယ်နှင့်အခမ်းအနားအထိမ်းအမှတ်အဖြစ်ပြာခန်းတွေကိုမော်လမြိုင်မြို့ရှိမွန်ပြည်နယ်လွတ်တော်ဤတမိန်ဗရန်ဘတ်ဆောင်သုံးခွင်မှာပြသထားသလိုပျော်ပွဲရှင်ပွဲနဲ့လောင်ကစားဝိုင်းတွေကိုတော့တန်လင်းဥယျင်ဝင်းအတွင်ခွင့်ပြုပေးအပ်ထားတာဖြစ်ပါတယ်။စစ်ကောင်စီခွင့်ပြုထားတဲ့တရားမဝင်လောင်ကစားဝိုင်းတွေထဲမှာဒေသခေါ်အနီတောင်ဝိုင်း၊စင်စောနဂါ၊ဂလုတ်ဂလုတ်ဝိုင်းတွေအပါအဝင်တခြားလောင်ကစားနီးစုံတွေလည်းပါဝင်တယ်လို့သိရပါတယ်။မော်လမြိုင်မြို့ကန်တူကတော့ဒီလောက်ရဟာတမိုင်းစုမှတ်တမ်းဝင်သွားပြီလို့တန်လင်းတိုင်းကိုပြောပါတယ်။မူရီနေကနားတော့မဟုတ်ဘူး။တလူရဲ့ဘကဟူဒီဘွေတော့ဘာမှမပြောရဲ။ဘာမှမဝင်ပြီးတဲ့ကိစ္စကတော့တမိုင်းဝင်သွားပြီ။ကျွန်တော်တို့ကမကမ်းမကြဘူးလေ။ကျွန်တော်တို့ကတော့ဘဝတာမဖြစ်တဲ့ကိစ္စကြီးဒါကတော့ဒီတက်တဲ့နေတဲ့မှာ။ဒီကဘာမှမပြောတော့ဘူး။ဒီလိုချင်းတိုင်းတိုင်းမကောင်းဘူး။ဒီလိုလူနာနေဖြစ်လာမယ်။အဲ့တော့သိပြီပါဘူး။ဘာမှလူရဲ့တမိုင်းမှာလည်းဒီကမ်းမမရှိကြဘူးလေ။အဲ့ဒါကလူမပြောနေဘူး။စစ်ကောင်စီနဲ့နှီးဆက်သူတွေရဲ့ပြောပြချက်အရလောင်ကစားဝိုင်းတွေကိုစစ်ကောင်စီကမွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကိုယ်တိုင်ခွင့်ပြုပေးထားတာဖြစ်ပြီးရဲတပ်ဖွဲ့ဝင်တွေကအစလုံခြုံရေးယူပေးရတယ်လို့သိရပါဗျ။တထုံခိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တာဝန်ခံကိုအေးမင်းထွန်းကလည်းစစ်ကောင်စီရဲ့လှုံ့ဆော်ချက်ဟာပြည်သူတွေတော်လှန်ရေးတဲ့စိတ်မရအောင်လောင်ကစားတွေခွင့်ပြုပေးတာဖြစ်ပြီးနောက်ဆက်တွဲစိုးကြိုးအနေနဲ့ခိုးဆိုးလူနိုင်တွေပုံများလာနိုင်တယ်လို့ပြောပါဗျ။အဓိကတော့ဒီပြည်သူတွေရဲ့စိတ်တွေပေါ့နော်။ပြောင်းလဲဖို့သူလောက်တာပေါ့နော်ဟိုတော်လိုင်းတဲ့ဟိုစိတ်တွေမရောက်အောင်ဆိုပြီးနီးမျိုးမျိုးနဲ့လောင်းစားတွေလို့သူတရားဝင်ကွန်ပျူတာပုံစံမျိုးတွေလောက်ထားတယ်အမှန်တော့ဆိုးကျိုးတွေပဲဖြစ်ပါတယ်နော်လောက်တဲ့လူတွေကလည်းအများဖြစ်တော့သူတို့ကိုထောက်ခံနေတဲ့သူတွေပြီးတော့ဒီဟိုဘာကုမရွယ်ချက်မရှိပဲနဲ့ဟိုဘဒူတတငတင်မာရင်ဆိုရင်ပြီးတော့ဆိုရင်လူတွေပဲအဲ့လောင်းစားဝိုင်းတွေမှာရှိတာလေဟုတ်တယ်ဟုတ်လားရာမြဖက်ဒရယ်အင်အားစုတဲ့ NRFL ရဲ့အစီရင်ခံစာအရအာဏာသိမ်းကာလအတွင်းအုပ်ချုပ်ရေးမှုတွေဟာအာဏာကိုအလွဲသုံးစားပြုလုပ်ပြီးဆိုင်းယားပိုင်ယာတွေနဲ့ပေါင်းကတရားဥပဒေကိုလက်တလုံးချလှုပ်လာကြသလိုသူတွေရဲ့ရက်ရွာထဲမှာလည်းလောင်းစားဝိုင်းတွေဖွင့်ပြီးပွဲတော်တပ်ဖွဲ့လှုပ်ရှားလာကြတယ်လို့ဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။